1389ခုသတင်းကြွလာပြင်းနေပါပန်းမြတ်သားရှူလေးကဒီနေ့စီမီပူဇော်နေပါတယ်ချွေလင်းရုံရန်နာကုန်မြင့်ကျောင်းတိုက်တွင်ရှိကဘာလုံးစေတီနဲ့ကျောင်းတိုက်မုတ်ဦးအလင်းတက်တွေလှူဒန်းပေးပါတော့မောင်ထူးကြီးတို့မောင်ရဲထက်နိုင်တို့ညီကိုတွေရဲ့စီမီပူဇော်မှုဒီကလေရထဲဖြစ်နေလေအားနဲ့ပုံတော့ညှိတော့မယ်ဒါတရှင်းလေးညီးပြီးတော့ဆိုနေတဲ့ထက်မြတ်နိုးအောင်ဖြစ်ပါတယ်တရှင်းလေးညီးတယ်ပြီးတော့သူ့အကိုကြီးရဲ့ပါရမီကိုဖြည့်ပေးနေထူးကြီးတို့ရထက်အောင်တို့ရဲ့ပါရမီကိုဖြည့်ပေးနေတာဒီကဘာလုံးစေတီနဲ့သူတို့ကပါရမီတအားပါကဘာလုံးစေတီစတယ်ရောနော်ကာယအားတွေနဲ့နော်သူ့လူတွေအများကြီးမှတ်တယ်နော်ပွန်ပွန်ဆိုတဲ့ခလေးမအလုံးစီတွေမှာပူဇော်နေကြပြီတဲ့ကိုရင်းပြီးကိုရင်းပြီးကိုနေဆရာတော်ဘုရားရနာကုန်မြင့်ကျောင်းတိုက်ပြည့်ကဘာလုံးစီတွေထူးကြီးလို့မောင်ရဲထက်တယ်လို့ညီကိုတွေကနေပြီးတော့ကျောင်းမုံဦးအလင်းနဲ့ဝါကောင်သတင်းကြိုလာပြည့်နေမှာစီမီပူဇော်ကြရဖြစ်ပါတယ်တောင်ငူရွှေလင်းရုံရနာကုန်မြင့်ကျောင်းထိုက်ကဘာလုံးစီတွေ